မင်္ဂလာပါခင်ဗျာ automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးချင်တာကတော့မော်တော်ကားအင်ဂျင်ရဲ့အင်ဂျင်မှာအင်ဂျင်ဝိုင်ယူစိတ်နိုင်တဲ့နေရာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးစရာအဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်မော်တော်ကားအင်ဂျင်မှာချောစီအဖြစ်အင်ဂျင်ဝိုင်ကိုအသုံးပြုပါတယ် lubrication system ကအင်ဂျင်အတွက်အရန်ကိုအရေးပါပါတယ် lubrication system မှာအင်ဂျင်ဝိုင်မရှိလို့တော့မရပါဘူး lubrication system ကအင်ဂျင်ရဲ့လေပတ်နေတဲ့အစိတ်ပိုင်းတီးတီးကိုအင်ဂျင်ဝိုင်ကိုမျှဝေပေးတာပဲဖြစ်ပါတယ်လေပတ်နေတဲ့အစိတ်ပိုင်းတီးတီးမှာဆိုရင်လည်း O-ring တွေဆိုတာကအသုံးပြုတာပဲဖြစ်ပါတယ်တချို့ရဲ့အစိတ်ပိုင်းတွေမှာ O-ring တွေကိုအသုံးပြုတယ်အဲ့ဒီအခါမှာအဲ့ဒီ O-ring တွေကမာကျော်ပြီးတော့အင်ဂျင်ဝိုင်တွေယိုစိမ့်နိုင်တာပဲဖြစ်ပါတယ်တချို့ရဲ့နေရာတွေမှာကတော့ဆီလီကွန်တွေတုပ်လိမ်းထားတာပဲဖြစ်ပါတယ်ဥပမာအနေနဲ့ crankshaft ဆိုရင်တော့ဒီနေရာမှာဆီလီကွန်တွေသို့မဟုတ် gasket ကိုအသုံးပြုထားတာပဲဖြစ်ပါတယ်အဲ့ဒီနေရာတွေကအချိန်ကာလကြာတော့တဲ့အခါမှာယိုစိမ့်နိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့အင်ဂျင်ဝိုင်ယိုစိမ့်နိုင်တဲ့နေရာတွေနဲ့ပတ်သက်ပြီးတော့ဘူးစရာအဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့မော်တော်ကားရဲ့အင်ဂျင်မှာအင်ဂျင်ဝိုင်ယိုစိမ့်နိုင်တဲ့နေရာတွေပဲဖြစ်ပါတယ်ဒါကတော့ wine pan gasket ပဲဖြစ်ပါတယ် crankshaft ရဲ့ gasket ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့အင်ဂျင်ဝိုင်ဖောက်ချတဲ့ drain plug channel ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ wine filter ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ bar cover gasket လို့ခေါ်တဲ့ type C ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ front crankshaft C လို့ခေါ်တဲ့ pulley wine C ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ rear crankshaft C ပဲဖြစ်ပါတယ် main wine C ပါနောက်တစ်ချက်ကတော့ camshaft C ပဲဖြစ်ပါတယ် camshaft ရဲ့ wine C ပါနောက်တစ်ချက်ကတော့ cylinder head gasket တွေပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ timing cover gasket ပဲဖြစ်ပါတယ်နောက်ဆုံးချက်ကတော့ turbocharger တွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်ဒါကတော့ engine ရဲ့အောက်ဆုံးမှာတက်ဆင်ထားတဲ့ wine pan လို့ခေါ်တဲ့ crankshaft ပဲဖြစ်ပါတယ် crankshaft မှာကတော့ lubrication system တစ်ခုလုံးရဲ့ engine wine တွေကိုစူးစီးပေးထားတာပဲဖြစ်ပါတယ်ဒီနေရာလေးတွေကနက်တွေနဲ့တွဲထားတာပဲဖြစ်ပါတယ်အင်ဂျင်နဲ့ crankshaft ရဲ့ကြားထဲမှာ gasket သို့မဟုတ်ဆီလီကွန်ကိုကြားခံပေးထားတာပဲဖြစ်ပါတယ်အကယ်၍အဲ့ဒီဆီလီကွန်တွေကမာနေတယ်သို့မဟုတ်ထိုးထားတာကလည်းမညီဘူးဒါမှမဟုတ်ရင် gasket ကမာသွားတဲ့အခါမှာဆိုရင်တော့အဲ့ဒီနေရာကနေပြီးတော့အင်ဂျင်ဝိုင်တွေကယိုစိမ့်ကြလာမှာပဲဖြစ်ပါတယ်ခါလေးကြရင်ဒီနေရာမှာရှိနေတဲ့ wine pan ရဲ့နှာခမ်းကလိမ့်သွားပြီးတော့အင်ဂျင်ဝိုင်တွေယိုစိမ့်တဲ့အခါမျိုးလည်းရှိတတ်ပါတယ် wine pan ကအင်ဂျင်ဝိုင်ယိုစိမ့်နေပြီဆိုရင်တော့ချက်ချင်းပြုပြင်စစ်ဆေးသင့်တာပဲဖြစ်ပါတယ်ဒါကတော့ wine pan မှာ engine wine တွေယိုစိမ့်နေတဲ့ပုံစံပဲဖြစ်ပါတယ်ဒီလိုပုံစံမျိုး engine wine တွေကများနေတယ်ဆိုရင်တော့ wine pan ရဲ့ nut တွေကိုဖြုတ်မယ်ဖြုတ်ပြီးတော့ wine pan မှာ gasket အသစ်ထည့်မယ်သို့မဟုတ် wine pan မှာ silicone ထိုးပြီးတော့ဒေချာပြန်လဲတက်ဆင်သင့်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ wine drain plug ပဲဖြစ်ပါတယ် engine wine channel ကိုဆိုလိုခြင်းဖြစ်ပါတယ်ဥပမာအနေနဲ့ engine wine လဲတဲ့အခါမှာ channel ကိုဖြုတ်တယ်ဖြုတ်ပြီးတော့ engine wine တွေကိုဖောက်ချမယ်ပုံမှန်အတိုင်းဆိုရင်တော့ channel မှာရှိနေတဲ့ gasket ကိုအသစ်လဲပေးရမှာပဲဖြစ်ပါတယ်တချို့ကအဲ့ဒီ gasket ကိုအသစ်မလဲပါဘူးအဲ့ဒီအခါမှာဆိုရင်တော့ channel ကိုပြန်တက်တဲ့အခါမှာ engine wine တွေယိုစိမ့်နိုင်ပါတယ်ဒါမှမဟုတ်ရင် engine wine ရဲ့ channel အရစ်ကပြုံးနေပြီးတော့လေ engine wine တွေယိုစိမ့်နိုင်ပါတယ်ဒါကြောင့်မို့ channel ကလည်း engine wine ယိုစိမ့်နိုင်တာကိုတေချာယူဆရမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့အဲ့ဒီ channel ကိုကြက်တဲ့အခါမှာအရင်တင်းကျပ်လို့မရပါဘူးသတ်မှတ်ထားတဲ့ top နဲ့ပဲတေချာကြက်ပေးရမှာပဲဖြစ်ပါတယ်တကယ်လို့အရင်တင်းကျပ်လိုက်တဲ့အခါမှာ channel တိုင်ရဲ့အတွင်းရစ်ပြုံးသွားနိုင်ပါတယ်အတွင်းရစ်ပြုံးသွားတယ်ဆိုရင်တော့တော်တော်လေးပြဿနာကြီးတဲ့ဖြစ်ချက်ပဲဖြစ်ပါတယ်နံပါတ်3ချက်ကတော့ wine filter ပဲဖြစ်ပါတယ် engine wine လဲတဲ့အခါမှာ wine filter တွေကိုလည်းလဲပေးရတာပဲဖြစ်ပါတယ် wine filter တွေကိုလဲတဲ့အခါမှာ wine filter တွေကိုဖြုတ်မယ်ဖြုတ်ပြီးတော့အသစ်တွေကိုပြန်လဲတက်ဆင်မယ်အသစ်တွေကိုပြန်လဲတက်ဆင်တဲ့အခါမှာတေချာလေးယူဆိုင်ပေးရမှာပဲဖြစ်ပါတယ် engine wine filter ကိုလဲတဲ့အခါမှာဆိုရင်ဒီရဲ့မျက်နှာပြင်လေးမှာစီလေးရှိပါတယ်အဲ့ဒီစီလေးကို engine wine ပါလေးတုပ်လိမ့်ပေးရတာပဲဖြစ်ပါတယ်engine wine တုံးလိမ့်ပြီးသွားတဲ့အခါမှာ filter ကိုပြန်လဲတက်ဆင်မယ် filter ကိုပြန်လဲတက်ဆင်ပြီးသွားတဲ့အခါမှာတေချာသူ့ရဲ့သတ်မှတ်ထားတဲ့ပုံစံအတိုင်းလေးပဲကြက်ပေးရမှာပဲဖြစ်ပါတယ်ချို့ရဲ့ကားတွေမှာကတော့သူ့ရဲ့သတ်မှတ်ထားတဲ့ top ရှိပါတယ် filter ကိုကြက်တဲ့အခါမှာစဝိုင်းရဲ့4ပုံပုံ3ပုံကြက်ပေးရမှာပဲဖြစ်ပါတယ် filter ကိုတက်ဆင်လိုက်တယ်တက်ဆင်လိုက်ပြီးတဲ့အခါမှာဒီမျက်နှာပြင်ကိုထိတယ်သူ့ရဲ့ filter ရဲ့မျက်နှာပြင်ကိုထိပြီးသွားတဲ့အချိန်ကနေစပြီးတော့4ပုံပုံ3ပုံကြက်ပေးရမှာပဲဖြစ်ပါတယ်အရင်တင်ကျလိုက်တဲ့အခါမှာလည်းအတွင်းထဲမှာရှိနေတဲ့စီးကကျွံသွားပြီးတော့ filter ထိုင်ရနေပြီးတော့ engine wine ယူတဲ့ပြဿနာတွေကြုံတွေ့ရမှာပဲဖြစ်ပါတယ် filter ကိုနည်းနည်းလေးပဲရော့ကျက်တယ်ဆိုရင်လည်း filter ပြုတ်ထွက်တဲ့ပြဿနာတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့ filter ကိုတက်ဆင်တဲ့အခါမှာတေချာယူဆိုင်ပြီးတော့တက်ဆင်ပေးရမှာပဲဖြစ်ပါတယ်နံပါတ်4အချက်ကတော့ type C လို့ခေါ်တဲ့ bar cover gasket တွေပဲဖြစ်ပါတယ်bar cover gasket တွေကလည်းတက်တန်းတစ်ခုကြာလာတဲ့အခါမှာမာလာတဲ့အခါမှာ engine wine တွေယိုစိမ့်လာတာပဲဖြစ်ပါတယ်bar cover gasket တွေကယိုစိမ့်လာတဲ့အခါမှာ engine တွေကလည်းတစ်ခုလုံးပြေကျန်သွားတာပဲဖြစ်ပါတယ်ဒီနေရာတွေမှာဆိုရင်လည်းဒါ engine wine စပြီးတော့ယိုစိမ့်နေတာပဲဖြစ်ပါတယ်
ဒါကတော့ဘားကာဗာ gasket လို့ခေါ်တဲ့ type C ပဲဖြစ်ပါတယ် type C တွေကပုံမှန်အတိုင်းဆိုရင်တော့ပြော့နေရမှာပဲဖြစ်ပါတယ်မာနေပြီဆိုရင်တော့ type C ကိုလဲပေးရမှာပဲဖြစ်ပါတယ်ဒါကလည်း type C ရဲ့ယိုစိမ့်နေတဲ့နေရာတွေပဲဖြစ်ပါတယ်ဒီလိုပုံစံမျိုး engine wine တွေကယိုစိမ့်နေပြီဆိုရင်တော့ type C ကိုအသစ်လဲပေးရမှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ front crankshaft C လို့ခေါ်တဲ့ pulley wine C ပဲဖြစ်ပါတယ် engine ရဲ့ရှေ့မှာဆိုရင်တော့ grind pulley ရှိပါတယ်ဒီနေရာရဲ့ C လေးကို crankshaft ရဲ့ wine C လို့ခေါ်ပါတယ်ဒီနေရာလေးကတော့ရှေ့ပိုင်းပဲဖြစ်ပါတယ်pulley wine C လို့ခေါ်တာပဲဖြစ်ပါတယ်ဒီ C လေးကလည်းအချိန်ကာလကြာသွားတဲ့အခါမှာမာလာတယ်ဆိုရင်တော့အတွင်းထဲမှာရှိနေတဲ့ engine wine တွေကိုထိန်းနိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာ engine wine တွေကဒီကြားထဲကနေပြီးတော့စီးကြလာမှာပဲဖြစ်ပါတယ်တကယ်လို့ crankshaft ရဲ့ pulley wine C ကိုစိတ်နေတယ်ဆိုလို့ရှိရင်လည်းစစ်ဆေးပြုပြင်တင်တာပဲဖြစ်ပါတယ်ဒီစီကိုထည့်တဲ့အခါမှာလည်းတေချာဂယူးဆိုင်ပြီးတော့ထည့်ပေးရမှာပဲဖြစ်ပါတယ်ခါလေးကြရင်စီကခောက်သွားတာတွေဒါမှမဟုတ်ရင်အထိုင်မကျတာတွေဆိုရင်လည်း engine wine ကပြန်ပြီးတော့ယိုစိမ့်နိုင်တာပဲဖြစ်ပါတယ်ဒါကတော့ pulley wine C ရဲ့ engine wine ယိုစိမ့်နေတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာကနေပြီးတော့ engine wine ကယိုစိမ့်ကျလာတာပဲဖြစ်ပါတယ်ဒီလိုအနေထားဆိုရင်တော့ engine wine ကတော်တော်လေးကိုယိုစိမ့်နေတဲ့အနေထားပဲဖြစ်ပါတယ် crankshaft ရဲ့ pulley wine C တခုလည်းမဟုတ်ဘဲနဲ့တခြားသောအစိတ်ပိုင်းတွေကလည်း engine wine တွေယိုစိမ့်နေတာပဲဖြစ်ပါတယ်ဒီလိုအနေထားဆိုရင်တော့စီယိုစိမ့်နေတဲ့နေရာတွေကိုတေချာစစ်ဆေးပြီးတော့အမြန်ဆုံးပြုပြင်စစ်ဆေးတင်တာပဲဖြစ်ပါတယ်နံပါတ်6ချက်ကတော့ rear crankshaft ရဲ့ wine C ပဲဖြစ်ပါတယ်ဒါကို main wine C လို့ခေါ်တာပဲဖြစ်ပါတယ် main wine C ဆိုတာကတော့ flying wheel ရဲ့အတွင်းထဲမှာရှိနေတာပဲဖြစ်ပါတယ် main wine C လဲမယ်ဆိုရင်တော့ flying wheel ဖြုတ်ရမှာပဲဖြစ်ပါတယ်main wine C လဲတဲ့အခါမှာဂီယာပေါက်ချပေးရမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ main wine C လဲမယ်ဆိုရင်ဂီယာပေါက်နဲ့ engine ရဲ့ဆက်ထားတဲ့ nut တွေကိုဖြုတ်ရမယ်။ဂီယာပေါက် housing ထဲမှာ flying wheel ရှိနေတာပဲဖြစ်ပါတယ်။ဒါကြောင့်မို့ဂီယာပေါက်ကိုချရတာပဲဖြစ်ပါတယ်။ချို့ရဲ့ကားတွေမှာဆိုရင် main wine C လဲတဲ့အခါမှာဂီယာပေါက်ပဲချလို့မရပါဘူး။ engine ကိုလည်းချရတာပဲဖြစ်ပါတယ်။အဲ့ဒီအခါမှာကုန်ကျစရိတ်ကများလာမှာပဲဖြစ်ပါတယ်။ main wine C ရဲ့ပစ္စည်းတန်ဖိုးကတော့တိတ်ပြီးတော့မရှိပါဘူး။ဒါပေမဲ့ main wine C စီကိုတဲ့အခါမှာဂီယာပေါက်သို့မဟုတ် engine ဂီယာတွဲချရတာဖြစ်တဲ့အတွက် engine ဂီယာချရတဲ့လက်ခကတိုးလာမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ main wine C လဲတဲ့အခါမှာကုန်ကျစရိတ်ကပိုပြီးတော့များတာပဲဖြစ်ပါတယ်။ main wine C ကလည်းရှေ့က crankshaft ရဲ့ pulley wine C လိုပဲတေချာတက်ဆင်ရမှာပဲဖြစ်ပါတယ်။ main wine C ကလည်းအချိန်ကာလကြာသွားတဲ့အခါမှာမာလာပြီးတော့ဂျားတွေကနေပြီးတော့ C တွေကယိုစိမ့်ကျလာတာပဲဖြစ်ပါတယ်။ဒါကတော့ main wine C ပဲဖြစ်ပါတယ်။ဒီရဲ့ဂျားတွေကနေပြီးတော့ engine wine ကယိုစိမ့်ကျလာတာပဲဖြစ်ပါတယ်။ main wine C တက်ဆင်တဲ့အခါမှာတေချာဂယူးဆိုင်ပြီးတော့တက်ဆင်ရမှာပဲဖြစ်ပါတယ်။တချို့ရဲ့ကား engine တွေမှာဆိုရင်တော့ main wine C တက်ဖို့တက်က special tool လိုအပ်တာပဲဖြစ်ပါတယ်။ main wine C ကလည်းတနေရာနေပြီးတော့ခောက်နေတယ်ဆိုရင် engine wine ကပြန်လဲယိုစိမ့်နိုင်ပါတယ်။ဒါကြောင့်မို့ main wine C ကိုတက်ဆင်တဲ့အခါမှာတေချာဂယူးဆိုင်ပြီးတော့တေချာတက်ဆင်ပြရမှာပဲဖြစ်ပါတယ်။ main wine C က engine wine ပြန်ယူတယ်ဆိုရင် engine gear တွဲပြီးချတာဖြစ်တဲ့အတွက်အချိန်လဲကုန်တယ်ငွေလဲပိုကုန်မှာပဲဖြစ်ပါတယ်။ဒါကတော့ crankshaft ရဲ့ wine C ပဲဖြစ်ပါတယ် crankshaft မှာဆိုရင်လည်း wine C တွေပါဝင်တာပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ engine wine တွေရှိပါတယ်အဲ့ဒီ engine wine တွေကိုထိန်းဖို့အတွက်က wine C လိုအပ်လာတာပဲဖြစ်ပါတယ်ဒီ wine C ကလည်းအချိန်ကာလကြာသွားတဲ့အခါမှာမာလာပြီးတော့ဒီနေရာမှာရှိနေတဲ့ engine wine တွေကိုထိန်းနေမှာမဟုတ်ပါဘူးအဲ့ဒီအခါမှာ crankshaft ကနေပြီးတော့ engine wine တွေကယိုကျလာမှာပဲဖြစ်ပါတယ်ဒါကတော့ crankshaft wine C တက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ် engine wine တွေကဒီလိုပုံစံမျိုးလဲယိုစိမ့်ကျလာနိုင်ပါတယ်ဒါကြောင့်မို့ crankshaft wine C ကိုလည်းတက်ဆင်တဲ့အခါမှာတေချာတက်ဆင်ပေးရမှာပဲဖြစ်ပါတယ်နံပါတ်8အချက်ကတော့ cylinder head gasket ပဲဖြစ်ပါတယ် cylinder head gasket ကနေပြီးတော့ engine wine ယိုစိမ့်တာကတော့တော်တော်လေးရှားပါတယ်ဒါပေမဲ့လည်း cylinder head gasket ရဲ့အတွင်းထဲမှာစီလိုင်းတွေပြတ်နေတယ်ဆိုရင်လည်း engine wine တွေကအပြင်ကိုထွက်နိုင်တယ်ဒါမှမဟုတ်ရင် engine wine line နဲ့ရေလိုင်းနဲ့ရောနိုင်ပါတယ်ရောနိုင်တဲ့ line တွေကတော့အများကြီးပါပဲဒါကြောင့်မို့ gasket မပြတ်အောင်လဲတေချာဂယူးဆိုင်ပေးရမှာပဲဖြစ်ပါတယ် gasket ကတော့ engine ကင်တဲ့အခါမှာအသစ်ကိုလဲတဲ့gasket အမျိုးအစားကောင်းကောင်းတစ်ခါတည်းထည့်ထားတယ်ဆိုရင်တော့ gasket ကပြတ်စရာမရှိပါဘူးတေချာတက်ဆင်ထားတယ်ဆိုရင် gasket ကပြတ်စရာမရှိပါဘူးဒါပေမဲ့ engine overheat ဖြစ်တာတွေဆိုလို့ရှိရင်တော့ gasket ကပြတ်နိုင်ပါတယ် engine overheat မဖြစ်အောင်လဲတေချာဂယူးဆိုင်ပေးရမှာပဲဖြစ်ပါတယ် engine overheat ဖြစ်တယ်ဆိုရင်လည်း engine အလုံးလိုက်ကန်ရတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကတော့ gasket ကနေပြီးတော့ engine wine ယိုစိမ့်နေတဲ့ပုံစံပဲဖြစ်ပါတယ်နံပါတ်9အချက်ကတော့ timing cover gasket ပဲဖြစ်ပါတယ်timing chain တွေမှာဆိုရင်တော့ timing cover gasket တွေမကောင်းတဲ့အခါမှာဆိုရင်လည်း engine wine တွေယိုစိမ့်နိုင်တာပဲဖြစ်ပါတယ် timing pad တွေကတော့တိတ်ပြီးတော့ပြဿနာမရှိပါဘူးဒါကတော့ timing chain ပဲဖြစ်ပါတယ် timing chain ကိုအပြင်ကနေပြီးတော့ဒီလိုပုံစံမျိုး cover နဲ့အုပ်ထားတာပဲဖြစ်ပါတယ်အဲ့ဒီအုပ်ထားတဲ့ cover ရဲ့အဆက်တွေမှာဆိုရင်တော့ silicone တွေထိုးထားတာပဲဖြစ်ပါတယ်သို့မဟုတ် gasket တွေခံထားတာပဲဖြစ်ပါတယ်အဲ့ဒီ gasket တွေပြတ်တယ်ဒါမှမဟုတ်ရင်အဲ့ဒီထိုးထားတဲ့ silicone တွေကမကောင်းဘူးမာသွားတယ်ဆိုရင် engine wine တွေယိုစိမ့်နိုင်ပါတယ်အဲ့ဒီခါမှာဆိုရင်တော့ timing cover gasket ကိုအသစ်လဲပေးရမှာပဲဖြစ်ပါတယ်ဒါကတော့ timing chain ပဲဖြစ်ပါတယ် timing chain တွေက engine လဲပတ်တဲ့အခါမှာ timing chain တွေကလည်းလဲပတ်တာပဲဖြစ်ပါတယ်အဲဒီခါမှာ timing chain တွေကို engine wine ပေးဖို့လိုအပ်လာပါတယ်ဒါကြောင့်မို့ဒီနေရာတွေကလည်း engine wine ရောက်ရှိနေမှာပဲဖြစ်ပါတယ်ဒါကြောင့်မို့ timing chain ရဲ့ cover gasket ကလည်းစီလုံးမှုလိုအပ်တာပဲဖြစ်ပါတယ်နောက်ဆုံးချက်အနေနဲ့ကတော့ Turbocharger တွေပဲဖြစ်ပါတယ်
ကားရဲ့ engine power ကိုမြင့်တင်မှုအတွက်က Turbocharger တွေကိုအသုံးပြုကြတာပဲဖြစ်ပါတယ် Turbocharger တွေတက်ဆင်တဲ့အခါမှာ Turbocharger မှာ engine oil line တွေပါဝင်ပါတယ်ဥပမာအနေနဲ့ Turbocharger တွေပျက်စီးတာပဲဖြစ်ဖြစ် engine oil line မှာတက်ဆင်ထားတဲ့ pipe line တွေကပေါက်နေတာဒါမှမဟုတ်ရင် gasket တွေမလုံတာပဲဖြစ်ဖြစ် Turbocharger ကနေပြီးတော့ engine oil တွေယိုစိမ့်နိုင်တာပဲဖြစ်ပါတယ်ဒါကတော့ Turbocharger မှာ engine oil တွေယိုစိမ့်နေတဲ့အနေအထားပဲဖြစ်ပါတယ် Turbocharger မှာ engine oil တွေယိုစိမ့်နေပြီဆိုရင်လည်းတေချာစစ်ဆေးပြီးတော့ပြုပြင်သင့်တာပဲဖြစ်ပါတယ်ဒီအနေထားကတော့ Turbocharger ကျိုးတဲ့အနေအထားပဲဖြစ်ပါတယ် Turbocharger ကျိုးသွားတဲ့အခါမှာ Turbocharger ကနေပြီးတော့ engine oil တွေက Turbocharger တွေကိုရောက်ရှိမှာပဲဖြစ်ပါတယ်အဲ့ဒီ engine oil တွေက inlet manifold ကနေပြီးတော့ combustion chamber တွေကိုရောက်ရှိသွားတဲ့အခါမှာ engine oil ပျောက်တဲ့ပြဿနာတွေလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ Turbocharger တွေကိုလည်းတေချာစစ်ဆေးပြီးတော့ပြုပြင်သင့်တာပဲဖြစ်ပါတယ် Turbocharger တွေကတော့များသောအားဖြင့်အလုံးလိုက်လဲတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုအထက်မှာရှင်းပြခဲ့တဲ့အချက်တွေအပြင်ကို engine မှာ engine oil ယူစိမ့်နိုင်တဲ့နေရာတွေလည်းအနည်းငယ်ရှိသေးပါတယ်ဒါကတော့ BBDI ဘာပဲဖြစ်ပါတယ် BBDI ကားတွေမှာဆိုရင်တော့ BBDI ဘာကိုတက်ဆင်ထားတာပဲဖြစ်ပါတယ် BBDI ဘာမှာဆိုတော့ဒီနေရာလေးမှာ O-ring လေးရှိပါတယ်အဲ့ဒီ O-ring လေးမှာဝါတဲ့အခါမှာလည်း engine oil တွေက BBDI ဘာကနေပြီးတော့ယူစိမ့်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ BBDI ဘာတက်ဆင်တဲ့အခါမှာတေချာ queue ဆိုင်ပြီးတော့တက်ဆင်ပေးရမှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ engine oil pressure switch လို့ခေါ်တဲ့ engine oil မီးကောင်းပဲဖြစ်ပါတယ် engine oil မီးကောင်းတက်ဆင်ထားတဲ့နေရာကလည်း engine oil တွေယိုစိမ့်နိုင်ပါတယ်အဲ့ဒီမှာလည်း gasket လေးပါပါတယ်အဲ့ဒီ gasket ကနေပြီးတော့လည်း engine oil ယိုစိမ့်နိုင်ပါတယ်ဒီ engine oil မီးကောင်းကတော့ဖြစ်တောင်းဖြစ်ခဲ engine oil ယိုစိမ့်တဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒီနေရာမှာရှိနေတဲ့နေရာလေးကနာသွားတယ်အဲ့ဒီအခါမှာ engine oil က pressure နဲ့ဒီနေရာကနေပြီးတော့ယိုစိမ့်တာပဲဖြစ်ပါတယ်ဒါကတော့ engine oil မီးကောင်းမကောင်းတာဖြစ်တဲ့အတွက် engine oil ယိုစိမ့်တာပဲဖြစ်ပါတယ်engine မှာ engine oil ယိုစိမ့်နေပြီဆိုလို့ရှိရင်တော့ပမာဏများလားနည်းလားတေချာစစ်ဆေးမယ်စစ်ဆေးပြီးတော့လိုအပ်တယ်ဆိုရင်တော့တေချာစစ်ဆေးပြုပြင်သင့်တာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ engine oil ယိုစိမ့်တာကိုသတိမထားမိဘနဲ့ဒီတိုင်းအသုံးပြုမိတဲ့အခါမှာ engine ရဲ့ lubrication system မှာ engine oil နည်းသွားတဲ့အခါမှာဆိုရင်တော့ engine ပျက်စီးမှုကကြီးမားမှာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားကိုအသုံးမပြုခင်မှာ engine oil ကိုတိုင်းပြီးတော့ engine oil level မှီလားမမှီလားကိုတေချာစစ်ဆေးသင့်တာပဲဖြစ်ပါတယ်တကယ်လို့ engine oil ယိုစိမ့်နေတယ်ဆိုရင်လည်းချက်ချင်းစစ်ဆေးပြုပြင်သင့်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးခဲ့တာကတော့ကားရဲ့ engine မှာ engine oil ယိုစိမ့်နိုင်တဲ့နေရာတွေနဲ့ပတ်သက်ပြီးတော့ဘူးသရာအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ